ညာကအစဉ်တုန်ဒီတော့မထေရကျောင်းဟောခဲ့တယ်အဲလေးဆက်ကြရအောင်နော်ဇီကုဇီတော်မနုသာနံပရိဘူတော်ဇဝံပိတော်နိသမနံဂရိတဝါနဝန္ဒိတံဘဟုကံဇနံသူ့ရဲ့ဘဝလေးသူကတင်ပြနေတယ်နော်ဒီတင်ပြချက်တွေကယဟန္တာဖြစ်ပြီးတဲ့နောက်ပိုင်းမှာဒီလောက်တော့ယဟန္တာဖြစ်နိုင်တဲ့သလဗိညာပတ္တယဟန္တာဖြစ်နိုင်တဲ့တရဂုံတို့ဒီဘယ်လိုအကြောင်းကြောင့်ခုလိုအလွန်အစင်တန်းနေတဲ့ဘဝတကူရရှိရပါသလဲလို့ယဟန္တာကပြန်ပြီးတော့ရှေးခေဟောအောင်းမွေဘွယ်ဇာလန်းလေးကိုဟောပြပါလို့လျှောက်ထားတောင်းမှန်တဲ့အတွက်ကြောင့်သူကသူ့ဘဝဖြစ်ကြောင်းလေးကိုပြန်ဟောနေတယ်နော်ဇီကုစီတမနုဿာနပရိဘုဒ္ဓဇဝံပိတော်နိသမနံဂရိတဝါနဝန္ဒိတံဘဟုကံဇနံဟံဃာတိမနုဿာနံလူတကားဒုက္ခဇီကုစီတောယဉ်ရှာဆက်ဆုပ်အပ်တဲ့ပုဂ္ဂိုလ်သည်ဖြစ်ရ၏လူသားအပေါင်းတွေကြည့်လိုက်မယ်ဆိုရင်ဘယ်လူသားကမဆုသူ့ဘုံမှာယဉ်ရှာဆက်ဆုပ်တဲ့စိတ်ထားရှိ誒ဘာဖြစ်လို့လဲညာကပြောခဲ့ပြီးပြီနော်အရှင်ပြည့်စေကဗုဒ္ဓကိုသူပြောဆိုခဲ့တဲ့အချင်းခါတုန်းကအရှင်ပြည့်စေကဗုဒ္ဓဘုရားရှင်အပေါ်နဲ့ယဉ်ရှာဆက်ဆုပ်တဲ့စိတ်ထားနဲ့သူမပြောခဲ့ဘူးလားပြောခဲ့ပြီကဲယောဂီတွေနည်းနည်းလေးပြန်ပြီးစဉ်းစားကြည့်သာပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်ကိုယဉ်ရှာဆက်ဆုပ်တဲ့စိတ်ထားလေးနဲ့ပြောခဲ့မိတယ်ဝစီကံဒီဘယ်လိုအကျွတ်ပေးတယ်ဆိုတာသဘောပေါက်ပါလားပေါက်တယ်ဆိုတာဘာပြောတာလဲဟမ်ဘုန်းကြီးလည်းထပ်တော့မေးချင်နေတယ်ဟမ်ပေါက်တယ်ဆိုတာဘာပြောတာလဲထပ်ပြောအောင်မယ်လို့ပြောတာလားဟမ်ဘယ်လိုတော့ဟမ်ရှောင်းရမယ်ရှောင်းမယ်လားရှောင်းရမှာလားသို့မဟုတ်ရှောင်းမယ်လားသတိထားကြနော်မနုဿာနံဒုသာဒုက္ခဇိကုစီတောယဉ်ရှာဆက်ဆုပ်သောစိတ်ထားရှိသည်ဖြစ်ပေသူ့ဘောမှာပဲလူသားကပဲဖြစ်ဖြစ်မြင်လိုက်ခါနဲ့ယဉ်ရှာဆက်ဆုပ်နေတယ်သူရဲ့လုပ်ငန်းကွင်အသက်မွေးဝမ်းကြောင့်လုပ်ငန်းကလည်းယဉ်ရှာဆက်ဆုပ်ပဲကောင်းတဲ့လုပ်ငန်းဖြစ်တာမှန်တယ်ဒါပေမဲ့လို့တခြင်းကသူကံကိုထူထောင်ခဲ့ခြင်းအချင်းခါကသူတော်ဘာရီအပေါ်မှာအထူးသဖြင့်မပြင်းမတဲ့မပြင်းမတိုက်တဲ့သူတော်ကောင်းလို့ခေါ်ဆိုအပ်တဲ့အရှင်ပြည့်စေကဗုဒ္ဓအပေါ်နဲ့ယောရှာဆက်ဆုပ်တဲ့စိတ်ထားဖြင့်သူကစကားတွေပြောခဲ့တယ်နော်သူတော်ဘာအပေါ်မှာယောရှာဆက်ဆုပ်တဲ့စိတ်ထားဖြင့်စကားတွေပြောခဲ့တော့ဒီကံကအကျိုးပေးတဲ့အချင်းခါမှာမိမိကိုယောရှာဆက်ဆုပ်မဲ့ပုဂ္ဂိုလ်တွေဝမ်းဝမ်းလည်မလားဘူးလားလည်လာတယ်ခုဒီနေ့ယောဂီတွေဒီဌာနမှာဘာလာလုပ်နေတယ်လို့မေးရင်ကံဒီလာထူထောင်ကြတာပဲနော်အဲ့ဒီကံဒီထူထောင်တဲ့အချိန်ခါမှာပုဂ္ဂိုလ်တူနဲ့တူခိတ္တခဏညုံကြဆုံးကြတဲ့အခိုက်အခဲဖြစ်ပါတယ်တူကိုတူကယောရှာဆက်ဆုပ်နေတဲ့စိတ်ထားဖြင့်ပြောမှဆိုမှရှိခဲ့ရင်ဒီကံကအကျိုးပေးတဲ့ဘဝမှာဘာဖြစ်မလဲမိမိကိုလည်းယောရှာဆက်ဆုပ်မဲ့ပုဂ္ဂိုလ်တွေဝဲဝဲလည်မနေတတ်ဘူးလားဝဲဝဲလည်နေလိမ့်မယ်နော်နောက်တစ်ခုပရိဘုဒ္ဓသူတော်ဘာတွေကလာပြီးတော့အမြဲတမ်းချင်းချောင်နေတယ်ဘာမှတ်တယ်လဲဟမ်ဒီပုံစံဒီပုံစံနော်အဲ့ဒီလိုအမြဲတမ်းအချင်းချောင်ခံနေရတယ်ဘာဖြစ်လို့လဲတချိန်တုန်းကအရှင်ပြည့်စုံကဗုဒ္ဓကိုသူကမဟုတ်မတရားဆွဆွဲပြီးတော့မချင်းချောက်ခဲ့ဘူးလားချင်းချောက်ခဲ့တယ်နောက်တကောဝံပီတော်ဝံပီတော်သူတော်ဘာတို့ကရှုံချအပ်သည်ဖြစ်ပြီသူကအမြဲတမ်းတစ်ဖက်သားပုဂ္ဂိုလ်တွေကအမြဲတမ်းရှုံချနေတယ်။ညီလေးဆက်လက်နဲ့ဒီကောင်မကငါမဟုတ်ဘူးမတရားတွေလာလာပြောနေတယ်။ဘာဖြစ်လို့ပြောလဲ။ဟမ်။တခြင်းကသူကသူတို့ဘက်ကမဟုတ်မတရားပြောခဲ့တဲ့အရှုံးသူတို့ဘက်ကိုရှုံချခဲ့တယ်။ဒါကြောင့်ဒီဘက်မှာငါကောင်းတာလုပ်ပေမဲ့လို့ငါကိုသူတို့ကလာပြီးတော့အမြဲတမ်းမဟုတ်မတရားတွေပြောနေတယ်။အမြဲတမ်းလာပြီးတော့ရှုံချနေတယ်ဆိုပြီးဒီလိုအပြောခံရတဲ့ပုဂ္ဂိုလ်တွေလောကမရှိဘူးလား။ရှိနေ။ဘာဖြစ်လို့သူတို့ဘာတွေကလာပြီးတော့မိမိကိုရှုံချနေရသလဲ။တချိန်ကမိမိကကံထူထောင်ခဲ့တဲ့အချိန်ခါကသူတို့ဘာကိုကဲ့ရဲ့ရှုံချခဲ့။ဒီကံကတဖန်ပြန်ပြီးအကျိုးပေးတဲ့ဘဝမှာမိမိကိုကဲ့ရဲ့ရှုံချမဲ့ပုံကိုယ်တွေလည်းဝမ်းဝမ်းလည်မနေဘူးလား။ဝမ်းဝမ်းလည်တဲ့ငါကောင်းတာလို့ရတဲ့နဲ့ငါ့အပေါ်မှာသူတို့အကောင်းကိုတချိန်မှမမြင်ဘူးတဲ့။ဘာဖြစ်လို့မမြင်တာလဲ။အကောင်းမမြင်နိုင်တဲ့ကံတွေကိုမိမိကထူထောင်ခဲ့တယ်ခုနေ့စဉ်မိမိတို့ကာယကံတွေထူထောင်နေတယ်ဝစီကံတွေထူထောင်နေတယ်မနောကံတွေထူထောင်နေကြတယ်တဖက်သားအပေါ်မှာအကောင်းမြင်တတ်ဖို့မလိုဘူးလားလိုရတယ်တဖက်သားအပေါ်မှာအကောင်းမမြင်ဘဲနဲ့သူတို့ဘာကိုမိမိကရှုံချခဲ့မယ်ဆိုရင်ဒီကံလေးကမိမိတစ်ချိန်ကိုပြန်အကျိုးပေးတော့မယ်ဒီကံဆိုတာကဘာတွေလဲ
Mimi Nizin, Dana Gani Bu, Nida Dila Gani Bu, Nida Buzu, Bilton, Nida Bavana Gani Buzu, Bilton, Nida Yana Domaya, we are with us, so that Gani Gun Nizin, Mimi Gabuzu, Bilton, Nida Boguri, Pija, Vare. Hilo Gani Buzu, Bilton, Nida, Tinkama, Mimi Gadrovari, Abone, Gaye, Shuncha, Loaded, Sig Dabshin, Yoma, Soma, Gayagamu, Wazingamu, Shigame, Swing. Mimi Bu Nida Gamu Gudu, De Madrovaru, Abone, Gaye, Shuncha, Dad, Sikarika, Chayamatabula, Chayanibi, Chayanidi, Adri, Ganga, Ajubi, Boadaku, Yavlavi. Eri Boma, Mimi Go Gaye, Shuncha, Boguriga, Lulu Bolare, Padujan Boadrelu, me. Diganga, Pandi Bilita, huh? Duruganga, Boma, Mohomedia, Mienida Hodala, Mohobu, Baduga Pandi Bilale, Ganga Pandi Bilay. A gong, mammy, or a sorry good dependent, meaning on Diganga Pandi Bilay, below the gonga, lonely be mellow, gongelo, dependent Boguri got tenla, Matemu, the Amadanjo for Goma, no? Daniel, she is Dragonia. Gango dro, grama, maturamu. Gango on adro, choose a jare, diganiga, the thing, a jupe bimetra, nale ni. Nale ni, a great down, and digani, a jupe bimet, what it would be the yunsha says of jack. A little yunsha says of the, a great, the church of your drogimia. Come go to the cook, you beat it, now by, and do the bit, jansamia. Ye da beat it, now by my basu down, eh? Egamujo, ye the adjured his own diam ya, Mapiba zedri, so be disu down ya. Papillo, eh? Noga adjured his own diam pilama, digio, Jagja. Adjured his own diam chicken, so ye adjured him, when I got your go. Mother had to pay my mugger, a bitch, a greedy gashido. He bitch at the end, Danjo. Gulu ascend that name, that boy, the cuckoo, Yashi, they on Pandi behind it, Ganile, Kaku, then I, a Jumu Binamula, a Jumu Binay, eh, Taja, Edilu, a Jubi, my boy, Madame Junsha Jack. Not the cook. Niza Manangri Dawa, not one day, the Bahugan Zanam. Niza Manan, Nature, and Saita Gogri Dawa, not below Yadi, Pivet. Who guns and them, you mean them, ya, Luda, that the war, a bongo, when they dance, she called Udeka, ya, Levy. You mean them, ya, Luda, the abona, a mirror, she called ya, Mimi Becker, and Nature is Italian, says, and ya, eh, Papillula. Don't ganga, deal with Nature is Italian. Ninja needed, say, Tavian, defend that abona, says, and boy, Edward Pandigate, Papillula. The Jainoga, a Jim Bizega, Buddha, doom home a day of yogi to get in, a Jain Kaduga. A Jim Bizega, Buddha, Piazin, a bonnet, Nigwa Kedet, the Italian Machiula. Sing it, eh? The Pendango, Nigwa Beater, Ninja Beater, Zagat Deku, Yoga Gemin, Swing, Miniha, Ninja, Boa Deku, Yonhebula, Yonhe, that's the Dishida, eh? Ninja, don't Namlebula, Papinile. Oh, the show, the show. Hold on, Mula. Ni luma huye la, ni lupio ni desaga ni nam lebu la, ho, pila vi. Era bhaagyo ra le. Dependa gu ni cha ra la, mien dien bira la. Huh? Eri lo zaga miyo, mimi lo ga, di la si bare lo, wongkhan biro, di lo thana ma la bi diya jen ni le bokuri, ai lo sita miyo, ai lo abyo miyo si den la. Ni si den mu, piyo ga me suyen pa tim le, gu sien tu ni da lo lo po. Sien da alo ni ne bo ta ku, yom. Mimi at that gondi guy, Nelly Pissy, Giddy Pissy, Mimi and the Mia, Lu Abongo, and Yara Chico, Junior, eh, Papillula. Dura Bema Gamma, Mimiga, Siam, and Boat, a chini yog. Again, Dura, that didn't Mabay, didn't Zayabam, huh? Messiah. Dura Bajan, La O, Juijan, La O, Mimi Baga, Amanda, you did the Lily Zazalina, like you, Susan, Yare, Ogdama Jowla. Ja, Papillula, the Ogdan Jare, Boateco, Yashiade. The Fendago, Odanga, Tabido, Mimiga, Aboranga, Abozine, Sesangelo. A good kid, John, and Joy Book, no? But don't go to Dabido, Abozine, Sesangelo, eh? A same visiga, Buddha, Piazim, eh? Took it to a chinka, a yap, Yome, so you know, the Loga, Loma, and Dazo, Amyazon Bogolo, Mabiohangula, Johang, Papillo, eh? Payam, Mabuine, Loga, Gabadakuma, Botonade, Piazima. Dilo, Dilo Bogo, the Ugo.
Mimiga, as in that nickname, Bogo do, and if you ninja be the Sassan get it, Edward, you move get it, Edward, Liga nigga, a jubilee, Bodago, Yala, Mimiga, as in that alone name you. The Vendari, a bonnet, a tagani, Tavido, a mere and Sassan at a Bodago, Yavula, Nancy Gore, Tajo, Gulu, a dinya, see the Boa Lilipa. Mimiro ye, see that, Mimiro ye, Gaga, Mimiro ye, Wazigan Lidigo, you've been beyond the people, Malavula, do a bare. Again, you mean beyond them who, Meshibu, Bunimia, Janimia, did they mimiring Pamirang and Tamil, so ye? Bayamle? Mimiring Pamirang Sinja go, Tan de Bobo de Dore Lam Layabula, Layame, Tadrisia, no? And you know, Ninjare, Ninjare, a saint, then Ninjare, Bordeco, Yashi, a jungle, do Jovi, a Kama. Do ye, Boago? Yendin Bimme, Gadin Bimme, Dragon Duna, great Jomo, a jungle, do get Tabby, Jovian, no? And then the thing dumbo dam bikundanga, Burekada, but we then dam how we ram badana, Buroda, Magadana, Burodama, and that do canae, Magrana, Magara dango e, Burodama, Adazo, Amyasong Kinde, Yazajo Muro, Adwindo, Bikundanga, Burekada, Yahandanga, about Chayan Leje, but we then dam when you jaw Laro Mudo. Mahaviran, Jima, the Lunga, where he has it on Buddha. Tama, Dambo, Dambo, Dan, Dama, Dambo, Dab, Yashingo, Ada, Dad, they poom, Yogaya, Levi. The same book, no? Magra, Dendoma, and Dazo, Amyazum, Yoro, look, Kosu, Adi, Yazum, your dwindle. He had Danga about Chayan here. We are being Jola, the Muda, Jima, the Lunga, where he has it on Buddha, Dama, Dambo, Dab, Yashingo, put it here, การนี้ก็เล่าสวดลาบิเบกันเลยโอ้ชิชิพยาชินุเยตันตระรอด้วยมาราดะผู้ยาจองตันตระวะสิยะทุกข์มาทรมยองจองผิดเดกานิโกเลตุกะตะเพกะสีบุแก่บาเรทีนี้ตระกองนี่ดีฐานะมาลาบิรตันตระวะสิยะทุกข์มาทรมยองจองผิดเดกานิโกสีบุชาภุยตะโลบ่เนาะตะชิงกันเลยชิชิพยาชินุเยตันตระรอด้วยมาตุกะดีกันนี้ก็สีบุชาภุยแก่บาเร ทำไมแม่ลูกไอ้สีบุญชาภุญเกิดได้นี่กันนี่บ่ว่ากันนี่ชื่อนี่ไปแม่ลูกบ่ว่าตะคู่มาอเมษะคลีก็ได้เทมาตั้วแก่ปูล่ะเทมาแก่อีอเมษะจังตุกะอเส้นแต่นิจญาณีเดบ่ว่าตะคู่ก็ตุกะยัดสิแก่เอ้ยแล้วพระญาติงก็เลยอติกะตุกันกะอโจไปบ่อย่างอคาขွင့်อึนล่ะเราพระญาติงก็ตุกูชี้ชุบบ่อย่างอั่วยาจะจมอยู่ติแล้วพุ่ยลั้นจ้ะไม่เส้นนี่จ้องนี่ได้ลั้นจ้ะอั่วจ่อตั้วบิ ไอ้ถึงกรรมตัวพระญาติก็มีเงี้ยได้อาจารย์พูดด้วยเงี้ยได้อาจารย์ก็ตัวก็ยะนังกาลีก็เปลี่ยนไปแล้วเที่ยวท่านี่เนาะนอกมาเสร็จมีเที่ยวท่านแหละนี่ขึ้นไปตัวนั้นมีเป็นไงวันนี้ดอกอุบะถึงกรรมมามีว่าอนุกัมปายาอัฏฐาติบริตุตตมโยมีไงมะสินจုံนี่แต่ไสนะโพก็ลิขิตตัวนั้นชะท่านเลยอยู่วันนี้ต้องชิงก็อันตองาอุบะถึงกรรมอันนี้อัสสะชิงกะแค่เลยวี มาสิ่งนี้ท่านละเลยสิ่งที่บุคคลนั้นชัดท่าบิดอมยศพระท่านชี้คู่บุญอันเดชชิงกะเกเรชิเลคู่บ้านนะมามีว่าอนุกัมปายาอัตถะดีอิดีอิดีโลอัตถะดีบุรีโลกธรรมมามีว่างั้งกูเป็นเหี้ยอนุกัมปายาเส้นตานาสังโยชน์ชิมยอดมูลดีพิเวบุรีโลกธรรมยาวจัดกันด้วยอันดับสองอมยศสองชิดอมุดีพิยาสิ่งที่อัตถะดีมาได้ยากาดีนิโรมุบาเวี งั้นกูตั้งนั่งสังโยชน์ชิมยอดมูลเด็ดสิ่งที่สิ่งนี้เดียวยาหูดมยาดูเด็ดอันดับสองอันยาสองพิจารมูลเด็ดยาวจำยาดียาวจำยาพิจารมูลเด็ดพิจารณีไม่ได้ยากาดีนิรามุบาบีเลยนะแต่ที่เราไม่ได้ยาบีดีนิรักเจ้าเชิงคำมาตอนยองยองไม่ได้ดัดดัดส่วนนั้นดีนิยามยาดีบุรุษว่ามั้งนะไม่รู้ว่าพิจารณ์เลยหลังกันเลยน้าพุ่ยหลังจากพิจารณีเลยไม่เสียงอะไรตัวก็จงอะไรไม่เสียงนี่เลยเสียงนี้พูดจีเนี่ยท่านอะไร ท่านอะไรดีไซน์ที่พูดจีเนี่ยเลยตัวก็ยินใจโตนี่เลยพยานี่อะไรนั่งกัดเลยไม่รู้มาช่องรู้กันเลยไม่รู้ไหนโดยเฉพาะโยมมากรุณาโรดดันเนี่ยส่วนเราพยานี่รับบิชิมีบ้างนะบิชิมีมูนะวันนี้เดี๋ยววันนั้นเราบันทึกการมาดันที่ดอดระบ้าบินซ่าฮามายาสินตาบัตตาดานามุดมาตาถุนอ ลุนามยามาตัดดาวาโดอิเสียดสุพิธรรมุตโตพยาสีบาลีศิโรสงฆ์จาวะดงทุกข์วันนี้ดวาชิโคบีเว
ဒါတို့ကနေအေကမတန်တည်တည်လျှောက်ပတ်သောတခုသောအယံ၌ထီတော်ယတိလျက်သဗ္ဗတဒနာမုဒ္ဓမံဒရဝအလုံးတို့ထက်အသာဆုံးအမြတ်ဆုံးဖြစ်တော်မူသောဘုရားရှင်ကိုဗဗေဇံရှင်ဟံအဖြစ်ကိုအဟံငါသည်အာယာစိန်တောင်းမှလျှောက်ထားခဲ့လေပြီ ထိုအချိန်ကမှတည်တည်လျှောက်ပတ်တဲ့တဏှာစရာကတော့ခုနကနောက်ဖေးတိုင်နိုင်ရန်လေးတစ်ခုမှေ့ပြီးတော့ဆိုင်တဲ့ဘုံကြားမှာဆိုင်တဲ့ဘုံနဲ့ဘုရားဆိုင်တဲ့ဘုံကတော့ဘုရားရှင်နဲ့သူရဲ့ချားရောက်နေနော်အဲဒီနောက်ခွယ်လေးတိုင်နိုင်ရန်လေးကပ်ပြီးတော့အတားလေးမတ်တရပြီးလက်ကိုချီနေတယ်အဲဒီအချိန်ကမှဘုရားရှင်ကမင်းညာကပြောကြတဲ့အတိုင်သူနိဒာဒီလောက်တော့ဆင်းရဲမွေဆင်းရဲနေတဲ့အသင်မွေးဝ
ုံးအဆင့်တန်းတော့ရရှိနေတယ်သူတော်ကောင်းတို့ကဒီလိုမေးလိုက်တဲ့အချိန်ကမှသူ့ရဲ့စိတ်ထဲမှာအမှန်တန်နှစ်နဲ့မြန်နှုတ်ဝင်ရကောင်းတဲ့အမျက်ရည်စင်တွေဖြင့်တုံးလောင်းလိုက်တယ်လို့စိတ်ထဲမှာအလွန်ဝမ်းသာသွားတယ်။ဝမ်းသာတဲ့ပိဋိပါမောဇဉ်တရားဖြင့်သူကဘုရားကိုဗာပြန်လျှောက်တယ်။ဘဂဝါသစီမာရိတပိဣဒပပိစံလဘန္တိတတမကတမဟန္နာဘပိစိဏ္ဌမိဘပိစိဏ္ဌမံဘဂဝါဘဂဝါဘုံတော်၆ဆုံးတကောကောင်းနေပြည့်စုံတော်မူပါပေသောမြတ်စွာဘုရားမာရိတမင်းဒီမြို့တော်တို့ကဲ့သို့အစဉ်တန်းနေကြနေတဲ့ပုဂ္ဂိုလ်တို့ဒီလည်းပဲဤတဤဖျားရှင်ရဲ့သန္တနာတော်များအတွင်း၌ပပိဇံရှင်ယဟန်ဤအဖြစ်ကိုသစေလပန်ဒီအကံ၍ရရှိကြပါကုန်မူကားဟံဖျားတမီတော်ဒီကတ္တမအဘယ်အကြောင်းကြောင့်နတ်ပပိစိတမိသန္တနာပေါင်းတို့ဝင်ရောက်ရင်းရှင်မပြူပဲရှိနိုင်ပါအနည်းဘဂဝါဘုန်းတော်ကြောင့်ပါတဲ့ခင်ဖျားရှင်ဒီမှဖျားတမီတော်ကိုပပစေထရှင်ယံပြည့်ပြည့်တော်မူကြပါကုန်ဖျားသူကဒီလိုလျှောက်ထားလိုက်။အဲဒီလိုလျှောက်ထားတောင်းပန်လိုက်တဲ့အချိန်ခါမှာပဲမြတ်စွာဘုရားကသူ့ကိုဗာအမိရှိလေ။တတောကာရဏီကောတထသဗ္ဗလောကနုကမ္ဘကောအိဘိခုတိမအာဟာတမေအလုဘသမ္မရာ။တရောထောခဏိကာရဏီကောကြီးမြတ်သောကရုဏာရှိတော်မူသောတထလူနဲ့တို့ဤဆရာတဆူဖြစ်တော်မူသောသဗ္ဗလောကနုကမ္ဘကောတတဝါအလုံးကိုအစဉ်တနာဆောင်လျှောက်တော်မူသောဘုရားရှင်သည်ဣိဘေကုတိဣိဘေကုဟု၏မင်္ဂကိုအာဟခေါ်တော်မူလိုက်လေ၏ဣိဘေကုစေတယဟံလာပြီတော်ငါဘုရားရှင်သည်သန္တာဝဆင်းရဲဒုက္ခကိုဆုံးဖို့ရအဲ့အတွက်တရားတော်ကိုကောင်းကျော်ကောင်းစွာဟောကြားတတ်တာဆုဆုံးမှတော်မူအပ်ပါပေတဲ့ငါဘုရားဟောထားတဲ့ဒီတရားကိုသင်ချေတတ်လာပြီးကြင့်ပြီတော်ဆိုပြီးလက်ရလက်တော်ကိုဆန်းတန်းပြီးတော့ခေါ်တော်မူလိုက်တယ်သာထိုကဲ့သို့ဣိဘေကုဟုခေါ်တော်မူခြင်းသည်ဖြင့်လေမင်္ဂအဖို့ဥပါဏံပတံယဟံပဲစဉ်ရဲ့အဖြစ်ဒီအာတိဖြစ်ခဲ့လေပြီ။ဒီလိုအိမ့်မိခုလို့ခေါ်လိုက်တာနဲ့သမိတ်ပရိခရာရှင်ပလွယ်ထပ်ပြီးတဲ့ဝါ60အရာပြည့်မထေကြီးခဲ့တော့အတိတ်ယဟံဖြစ်သွားပြီ။နောက်ထပ်သိင်းထဲမှာဝင်ပြီးယဟံဖတ်နေဖို့မလိုတော့ဘူးနော်။ဒီလိုပုဂ္ဂိုလ်တွေကိုဘုရားရှင်တို့ရှင်းောက်တယ်ဆိုတာကအကြောင်းရှိပါတယ်။ဘာဖြစ်လို့လဲ။သူ့မှာအရတ္တဖို့ရနိုင်တဲ့မျိုးစေ့ကောင်းနေရှိနေပြီဆိုတာဘုရားရှင်ကအတိလို့သွားရှင်းောက်အငယ်ရဲ့အဲ့ဒီလိုမျိုးစေတာမပါခဲ့ရင်ဘုရားရှင်ကချိမြောက်ပါမလားမချိမြောက်ဘူးဒါကြောင့်မိမိတို့မှာခုလိုသာသနာနည်းတွေ့ခင်မှာကောင်းမွန်တဲ့အစဉ်တန်းမြင့်နေတဲ့မျိုးစေလေးတွေရအောင်ထူထောင်ထားဖို့တော့မလိုဘူးလားလိုအပ်နေတယ်နော်သောဟံအင်္ဂောရိညာတမိတ်ဝိဟရံတောအတ္တန္တိတောအဂတိသတ္ထဝဇ္ဇနာယထမဩဝတိဇီနောသောဟံထုံကတိယထအကျင့်သောအချင်းအားအဖြစ်မင်္ဂကိုဇီနောငမအောင်မြင်ဖျားရှင်သည်ဩဝတိဆောဆုံးမှတော်မူခဲ့လေပြီ။ဖျားရှင်ကကြောင်းခေါ်သွားတယ်။ကြောင်းခေါ်သွားပြီးတဲ့အချင်းကသူ့ကိုကမ္မထံတရားကြီးဟောကြားပြတ်တာဆောဆုံးမှပြီးတယ်။နော်။အဲ့ဒါကိုသူကကြီးပဲပြီးတော့ပြောနေတယ်။ယထအကျင့်သောအချင်းအားဖြင့်မင်္ဂကိုဇီနောငမအောင်မြင်ဖျားရှင်သည်ဩဝတိဆောဆုံးမှတော်မူခဲ့လေပြီ။တထထုခဲ့သောအချင်းအားအဖြစ်ဟံဃာတိဧကောအဖမမိတယောက်သည်ဒီအရိညာတမေတောအတွင်း၌ဝိဟရံတော်နေထိုင်လျက်အနန္တိတော်မြင်ဥမရှိသည်ဖြစ်၍သတ္တဝဇ္ဇနံဖျားရှင်ဤစကားတော်ကိုအခါသိမ့်လိုက်နာပြုခြင်းခဲ့လေပြီ။အဲဒီတော့မြတ်စွာဘုရားကသူ့ကိုသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့စကားဒီအရတ္တဖို့ပေါ့အောင်အကုန်လုံးဟောကြားပြတ်တာဆုံးဆုံးမှပြီးတယ်လီလာကိုဘယ်လိုဖြည့်ကျင်းရမလဲ၊ခန္ဓာကံကိုဘယ်လိုစောင့်သိရမလဲ၊ဝစီကံတွေကိုဘယ်လိုစောင့်သိရမလဲ၊မနောကံတွေဘယ်လိုစောင့်သိရမလဲ။သမာဓိကိုဘယ်လိုထူထောင်ရမလဲ။ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေဘယ်ပုံဘယ်ပတ်ဘယ်နည်းလမ်းအဖြစ်ကြည်ကြံချက်ကိုပွားများအားထုတ်ရမလဲစသည်ဖြင့်စနစ်တကျဟောကြားပြတ်တာဆက်ဆုံးမှပြီးတော့မူပါရဲ
အဲဒီလိုဟောကြားပေးလိုက်တဲ့အချိန်ကမှသူကဘာလုပ်တယ်လဲဖယားဟောကြားပြတာဆုံဆုံးမှာတဲ့အတိုင်းဖယားရှင်ရဲ့စကားတော်တွေကိုရိုးသေးစွာလိုက်လာပြုခြင်းပြီးနေထိုင်တယ်ဘယ်မှာသွားနေလဲလို့ပြီးတော့တော်တယ်မှာတော်တယ်မှာလဲအဖော်ဒီနဲ့အိုးအိုးအိုးနဲ့ဟိုနေရာသွားပြီးဆွတ်ဆွတ်ဆွတ်စကားပြောလိုက်ဒီနေရာသွားဆွတ်ဆွတ်ဆွတ်စကားပြောလိုက်အဲ့ဒီပုံစံနဲ့နေတာဟုတ်သလားကဲဒီနေ့ယောဂီက
ဟမ်လုတ်တယ်တဲ့အေးဟုတ်ပြီမှန်တဲ့အတိုင်းပြောတာပဲဟမ်အောက်မှာကဒီလက်ရှင်ကြီးကောက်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 ကလုတ်ကြသေးလားဟမ်လုတ်တယ်အေးဟန်ကြပြီကဲဒီလိုဆိုလို့ရှိရင်ဒီနေရာမှာဖားအောင်ကိုလာတာလို့ဘုန်းကြီးကမင်းဘယ်နဲ့ဖြေမလဲဟမ်ကဲကဲကဲဟမ်ပြောကြစမ်းပါဦးဒီမှာကြည့်ဘုရားရှင်ဆုံးဆုံးမှတဲ့အတိုင်းလိုက်နာပြုကျင့်ဖို့တော့မလိုဘူးလားဒါနဲ့သက္ကပြောတယ်ဆိုတာသိကောင်းတဲ့အလုပ်တော့မဟုတ်ဘူးနော်တချို့တချို့စည်းကမ်းရှိတဲ့ရိတ်သားတွေစည်းကမ်းရှိတဲ့ဌာနဒီမှာနေထိုင်ခဲ့ဘူးတဲ့တော်ကောင်းနေတစ်ခါတည်းတည်းရောက်လာကြပါလေရောက်လာပြီဒီတော်ကောင်းတွေကဘာပြောတယ်လဲအေးကျောင်းကတရားတော်ကောင်းမှရအနေထိုင်လေးတွေတော့ကောင်းမှရဒါပြင်းနဲ့စည်းကမ်းမရှိဘူးဆိုပြီးဒီစကားပြောပြောသွားတယ်ပြောတော်တဲ့ပုဂ္ဂိုလ်တွေကနှမျိုးနှစ်စားတော့ရှိပါတယ်။တချို့ကတော့လည်းကိုယ့်ရဲ့ရှုံ့ချလို့တဲ့စိတ်ထားနဲ့ပြောတာလည်းရှိတယ်။တချို့ကတော့ဈီကံသေးဖို့ဆိုနေထိုင်စီခြင်းနဲ့တမ္မာဆန္ဒနဲ့ပြောတာလည်းရှိကြပါရဲ့။ဒါကြောင့်မိမိတို့ဌာနကိုတရကောင်းတုံရောက်လာပြီဆိုရင်ဒီတရကောင်းတွေကအဟောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကိုကြည့်လိုက်။ကြည့်လိုက်တဲ့အချိန်ကမှဒီအဟောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကဟောင်းပါဟောင်းပါနဲ့ဓာတ်တွေကပြောနေပြီ။ဟိုလူနဲ့မတည့်ဒီလူနဲ့မတည့်မတည့်ဓာတ်တွေကလည်းတပုံကြီးကြည့်ကြစီနေကြပြီဆိုရင်ဘေးကသူတော်ကောင်းကြီးအနေနဲ့ဘယ်လိုမြင်မလဲတရားသူတို့အထုတ်နေတယ်ဆိုတာတကယ်တရားအထုတ်ပါရဲ့လားသူတို့သိနေတဲ့တရားဆိုတာတကယ်သိတဲ့တရားကဟုတ်မှဟုတ်ပါရဲ့လားလို့ဒီလိုတန်တရားတွေဖြစ်နေတဲ့အကြောင်းမရှိဘူးလားရှိနေတယ်ဒါတတိထားကြနော်မိမိကိုအကြောင်းပြုတ်ပြီးတော့တဖက်သားပုဂ္ဂိုလ်တွေကနေပြီးတော့ဒီဌာနမှာတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေအပေါ်မှာအထင်သေးသွားပြီဆိုလို့ရှိရင်အထင်သေးတဲ့ပုဂ္ဂိုလ်ကလည်းနောက်ထပ်တပ်ဖန်ဒီဌာနလာပြီးတရားအထုတ်ခြင်းနဲ့စိတ်ထားရှိပါဦးမလားမရှိတော့ဘူးနော်အဲသူရင်မရှိရုံနဲ့မပြီးဘူးတချို့ကြတော့ရွာစဉ်လှည့်လည်ပြီးတော့သူကမောင်းတီးအောင်မောင်းတီးလိုက်တော့ကြားတဲ့ပုဂ္ဂိုလ်တွေကလည်းတချို့စူးစမ်းဆင်ခြင်တတ်တဲ့ပုဂ္ဂိုလ်လည်းရှိမှာမစူးစမ်းမဆင်ခြင်တတ်တဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိကြလိမ့်မယ်ရှိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေကလည်းနောက်ထပ်ဒီလာပြီးတရားအထုတ်ခြင်းနဲ့ဆန္ဒတတ်ရှိအောင်မလားမရှိတော့ဘူးမရှိတဲ့အဲ့အတွက်ဒုပုဂ္ဂိုလ်တွေမှာအကယ်၍မြတ်ပေါ့လေအခုလေအရှင်သူဏိဒမထေရလို့ပေါ့ပါရမီမျိုးစေကောင်းရှိတယ်သူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်သူတို့အတွက်လည်းအခွင့်အရေးတွေများစွာဆုံးရှုံးမသွားဘူးလားဆုံးရှုံးသွားနိုင်တယ်ဘာကိုအခြေခံနေလဲမိမိတို့ရဲ့ကာယကံဆောင်စည်းမှုမရှိခြင်းဝစီကံဆောင်စည်းမှုမရှိခြင်းမနောကံဆောင်စည်းမှုမရှိခြင်းအပေါ်မှာမူမတည်ဘူးလားမူတည်နေတယ်ဒါကြောင့်မပြောတဲ့မပြောတတ်တဲ့စကားတွေကိုမပြောဘဲနေချင်းစီဘုရားရှင်နှိမ့်ချတဲ့ကျင့်ဝတ်ပฏิပါဟုတ်သလားမဟုတ်ဘူးလားလို့မေးရင်ဘယ်လိုဖြေကြမလဲ။ကဲဘုရားရှင်မကြိုက်တဲ့စကားတွေကိုလိုင်းနာရမလား။အဲဘုရားရှင်မကြိုက်တဲ့စကားကိုပြောရမလားမပြောရဘူးလားမေးရင်ကဘယ်လိုဖြေကြမလဲ။မပြောရဘူးထက်။လိုင်းနာနှိမ်မလားမလိုင်းနာနှိမ်ဘူးလားလို့မေးရင်ကဘယ်လိုဖြေမလဲ။ဟမ်။အေးအဲ့ဒါနှစ်ထပ်ကွန်းတော့အပြစ်မဖြစ်စေနဲ့နော်နှစ်ထပ်ကွန်းဆိုတာဘာပြောတာလဲလိုက်နာနိုင်ပါတယ်လို့တော့ခွန်ကြီးရှင်ပြောလိုက်တယ်ပြီးလိုက်လဲမလိုက်နာဘူးအဲ့တော့နှစ်ထပ်ကွန်းအပြစ်မဖြစ်ဘူးလားမလိုက်နာတာကအပြစ်တခုခွန်ကြီးရှင်မှလိုက်နာပါမယ်လို့ပြောပြီးသွားလိုက်တဲ့အတွက်လိန်သွားတာကအပြစ်တခုအပြစ်နှစ်ခုဖြစ်မနေဘူးလားဖြစ်နေပြီသတိရှိကြတော့နော်အရှင်သူဏိဒမလေးကိုပြန်ကြည့်လိုက်တဲ့အချိန်ခါမှသူကဘယ်လိုဖြစ်နေလဲသောဟန်ထုံငါတိဧကောအဖို့မမိတယောသီတိအရိညတမိတောအတွင်း၌ဝိဟရံတောနေထိုင်သရင်သုံးလျက်အတန္တိတောပြည့်မှုမရှိပဲယထအကျင့်သောသောအခြင်းအဖြစ်မှငါကိုဇီနောငါမအောင်မြင်ဖျားရှင်သည်ဩဝတိဆုဆုံးမှတော်မူလေပြီတန်ထံထိုကဲ့သို့ဖျားရှင်ဆုဆုံးမှတော်မူသည့်အတိုင်းတထဝဇဏံဖျားရှင်ဤစကားတော်ကိုအခသိမ့်လိုက်နာပြုခြင်းကဲ့လေပြီဘုရားရှင်ဆုံးဆုံးမတဲ့အတိုင်းဘုရားရှင်ရဲ့စကားတော်ကိုလိုက်နာပြုကျင့်ခဲ့တယ်။တော်တဲ့မှာနေတယ်တပါးတဲ့နေတယ်။ပြင်းကပြင်းသလား။မပြင်းပါဘူးတဲ့နော်။ဘယ်နဲ့တော့ယောဂီတွေကပြင်းရသလားတော်တဲ့နေရ။ဟင်ပြင်းမှုမရှိဘဲနဲ့တရားတွေကိုစောက်ချပြီးသတိတိကျအထုတ်တယ်။သူတော်ကောင်းကြီးဆိုတော့ကဒီစိတ်ထားလေးရှိရတယ်။ဒီကလေးကြိုးစားရနော်။
အမှန်တရားအစဉ်တန်းနေနေတယ်ဘဝတစ်ခုကလွတ်မြောက်တော့မယ်ဆိုရင်ဒီလိုလွတ်မြောက်မှုကြီးကိုတရားကောင်းတွေကအလုံးမမြတ်လို့ကြဘူးလားမမြတ်လို့ကြပါလေလွတ်မြောက်တဲ့စရာကလွတ်မြောက်ခြင်းယုံနဲ့လွတ်မြောက်သလားမလွတ်မြောက်ဘူးလွတ်မြောက်ခြင်းနဲ့တမန်ဆန်တဲ့ရှိခဲ့ရင်လွတ်မြောက်စေတတ်တဲ့တရားတွေကိုတကယ်လက်တွေ့ကျင့်ဖို့မလိုဘူးလားလိုအပ်တယ်သီလကြည်စင်တွေတကယ်ကျင့်ဖို့လိုတယ်သမာဓိ
င်သက်သာအဘိညာယောနိဗ္ဗာတိတဝါရှင်ဥဇာတို့ကတမပတ်ရှင်ပတ်ကိုရအောင်ပထမကျူးစားတယ်ဒုတိယအဘိညာဉ်၅ပါးရအောင်ကျူးစားတယ်ပြီးတော့မှဘာဖြစ်လဲဝိပဿနာဝတိတဝါဝိပဿနာတွေကိုတိုးပေါအောင်ကျူးစားအထုတ်တယ်အထုတ်လိုက်တဲ့အတွက်ဆက်လာဘိညာဟောတိအဘိညာဉ်၆ပါးရရှိသွားတယ်ဒီတော့အဘိညာဉ်၆ပါးရရှိတဲ့အပိုင်းမှာဒီအဘိညာဉ်တွေကိုမရခင်မှာသူဘာတွေလုပ်တယ်သမဘာ၈ပါးကိုပထမရအောင်ကျူးစားတဲ့လောကီအဘိညာဉ်၅ပါးကိုဒုတိယရအောင်ကျူးစားလိုက်တယ်။ပြီးတဲ့အချိန်ခါကျတော့မှဝိပဿနာဉာဏ်လေးရအောင်ကျူးစားတယ်။ဘယ်လိုလုပ်လဲ။ယုတ်ဒီကိုသိသိတယ်၊နန္ဒီကိုသိသိတယ်၊ယုတ်ဒီနန္ဒီသိသိတယ်။ယုတ်နန္ဒီကိုပိုင်းခြားမှတ်သားတယ်။ဒါနမရူပပရိသေတဉာဏ်ပဲ။ပြီးတော့မှအကြောင်းတရားတွေအတိတ်ကမိစ္ဆုမှာကာလသုံးပါးအတွင်းမှာအကြောင်းတရားနဲ့အကျိုးတရားအဆက်အစပ်တွေကိုသိသိတယ်။ပြည့်စုံပရိကဉာဏ်။အဲဒီယုတ်ဒီနန္ဒီအကြောင်းတရားအကျိုးတရားတွေကိုအစ္ဆဒပိဋကအတိတ်နာကပြစ္ဆုတ်ပံကာလသုံးပါးဣဇ္ဇဒဗိဒ္ဒသန္တနှစ်ပါးအတွင်းမှာသိတိကျသိသိပြီးတဲ့အချိန်ခါကြတော့မှဒီယုံနာအကြောင်းကျောသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တည်ပြီးတော့ဝိပဿနာရှုပါတယ်အဲ့ဒီဝိပဿနာနယ်လေးကိုကြည့်ရောက်နေပြီရောက်နေတော့နောက်ဆုံးသူအရတ္တမေအရတ္တဖို့ရမယ်နေ့ဆိုကြလို့အဲ့ဒီနေ့ကျတော့သူဘာလုပ်တယ်လဲရတ္တိယပထမယမပုပ္ပဇာတိမနုတ္တရိရတ္တိယမိသိမယမဒိဗ္ဗဇကုဝိတော်တိရတ္တိယပစ္စည်းမေယမေတမောခန္ဓံပဒလယိရတ္တိယညိပထမယမံရှုသသောညိတို့ကလပတ်လိုဥပဇာတိရှိနေနေခဲ့မှုတဲ့ခန္ဓာအစဉ်ကိုအနုတ္တရဉာဏ်ဖြင့်အစဉ်တယောက်ဖြင့်အောက်မြင်ခဲ့လေပြီတရားနာပြီးတာနဲ့ပြန်သွားကွက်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 နဲ့ထိုင်ပြောနေတာဟုတ်သလားမဟုတ်ဘူးဘာလို့လဲညကိုသုံးမှုကုန်လိုက်တယ်ပထမယမ်းမှာဘုဗ္ဗေနိဝါဒနုဒတိအဘိညာဉ်ကိုရအောင်ပြန်ပြီးတော့ကြိုးစားအထုတ်လိုက်တယ်သူညမှာဒီတော့ဒီဘုဗ္ဗေနိဝါဒနုဒတိအဘိညာဉ်ကိုရတဲ့အတွက်ဘုဗ္ဗေနိဝါဒနုဒတိအဘိညာဉ်ရဲ့အရှုကအာယုန်ကြီးကခန္ဓာလည်းရှိတယ်ဥပါဒဏ်နဲ့ခန္ဓာလည်းရှိတယ်ခန္ဓာနဲ့ဆက်ဆက်နေတဲ့မြို့ရွာဒေသဆင်းရဲဒုက္ခအမျိုးအနွယ်စသည်လည်းရှိတယ်နောက်တစ်ခုအမိနာမပညာအမျိုးမျိုးတွေလည်းရှိကြပါတယ်အဲ့ဒီလေးချက်ကဒါဘုဗ္ဗေနိဗ္ဗာန်တုတ်တိအပင်ကြီးရဲ့အရှုကအာယုံဖြစ်တော့အဲ့ဒီထဲမှာအထုသဖြင့်တော့သူကရှင်းနဲ့နေခဲ့မှုတဲ့ယုံနာတန်တအစင်းတွေကိုတဖန်ပြန်ပြီးတော့သိသိတယ်။ဟိုအတိတ်ဆက်ဆက်မိမိရှုပွားလို့ရနိုင်တယ်လို့အတိတ်ဆက်ဆက်ကနေစပြီးတော့အနာကဆုံးတဲ့အထိယုတ်တဲ့နာမည်ကိုတဖန်ပြန်ပြီးတော့သိသိလိုက်တယ်။ဝိပဿနာအရှုကအာယုံအဖြစ်နဲ့သူကလှန်သိသိလိုက်တယ်။ပြီးတော့မှဘာလို့လဲရတ္တိယညင်အိမိသိမယမမိသိမယံကာလပတ်လောဒီပသကုဒီပသကုကောဝိတောတယေစင်ကျေအောင်တော့တင်ခဲ့လိမ့်ပြီဒုတိယညံရောက်လာတဲ့အချိန်ခါကျတော့ဒီပသကုအဘိညာဉ်ကိုစင်ကျေအောင်တန်ရှင်းအောင်လုပ်လေကျူးစားဒီပသကုအဘိညာဉ်ကိုစင်စင်ကျေကျေတဏ္ဏရှင်းရှင်းရအောင်တဖန်ပြန်ပြီးတော့ကျူးစားလိုက်ဒီဒီပသကုအဘိညာဉ်ရဲ့စွမ်းကဘာရှိတယ်လဲယထာကမ္မဝကေတ္တေပသနာတိစသည်ဖြင့်ဟောထားပါတယ်နော်ကံအလျော်စွာထိုးထိုးဘုံဘွားတို့ရောက်ရှိသွားတဲ့တဘာတွေကိုလှန့်ကြည့်တော့မြင်နေတယ်။ဒီတဘာတွေကြတော့အတိတ်ကတော့ဘုံဘွားတက်ခုမှကောင်းတဲ့ကုသိုလ်ကံတွေပြုကြတယ်။ကောင်းတဲ့ကံကုသိုလ်ကံတွေပြုတဲ့အတွက်ကောင်းရဘုံဘွားရောက်တယ်ဒီတဘာတွေကြတော့မကောင်းတဲ့အကုသိုလ်ကံတွေပြုတယ်။မကောင်းတဲ့အကုသိုလ်ကံတွေပြုစုပြုထောင်ခဲ့တဲ့အတွက်မကောင်းတဲ့ဘုံဘွားတွေရောက်ရှိသွားကြတယ်စသည်ဖြင့်ဒီကံကံရဲ့အကျိုးနဲ့ဆက်ဆက်နေတဲ့တဘာတွေကိုလှန့်ကြည့်အကုန်လုံးမြင်နေတယ်။အဲ့ဒီဉာဏ်ကတော့ပြည့်စုံပရိကဉာဏ်နဲ့ကွင်းဆက်ဖြစ်ပါလေနော်အတိတ်ဆက်ဆက်မှဒီအနာကဆုံးသည့်အထိအကြောင်းတရားနဲ့အကျိုးတရားအဆက်ဆက်တွေကိုဒီမင်းဒိဗ္ဗဇက်ကိုအမင်းကြီးအကုအညီဖြင့်လှမ်းပြီးတော့ဒီမိသိမယံမှသိသိနေတယ်သိသိပြီးတဲ့အချိန်ခါကျတော့မှနောက်ဆုံးပြည့်စုံမယံရောက်တော့ဘာလုပ်လဲရတ္တိယပြည့်စုံမယံယမင်းကြီးရဲ့ပြည့်စုံမယံ၌ဓမ္မခန္ဓာအဝိဇ္ဇာတိဟုသောအမိတ်မှောက်ကိုပရာလည်းရင်ဖောက်ခွဲခဲ့လေပြီနောက်ဆုံးပစ္စည်းမှယံရောက်တဲ့အချိန်ခါကျတော့အဝိဇ္ဇာတိဟုသောအမိုက်မှောင်ကြီးကိုဖောက်ခွဲနိုင်သွားပြီအရတ္တမေအရတ္တကိုတီးသွားပြီမဟုတ်တယ်လေခொနဲ့ကပထမယံမှာသိသိထားတဲ့ယုတ်တရားနန္တရားဒုတိယယံမှာသိသိထားတဲ့အကြောင်းတရားအကျိုးတရား
Any young, young man, young, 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 Wizard among a kegigo, Kyoko, nine redom, redapo, Nasun Yashi Babi, Hana Pitabi. Yana Pitore, a kinkajet of Bafila, eh? The door at Lea, we were the Nidur Yogaman and Betty. Indom Yamasa Agandawa, Manama, the Indu Bessali. The door at Lea, we were the Nito Ni and Song Night. Duri Yogaman and Betty, Neron Dedo, a chain night. Indom San, Nadu, the Ninta Yami, the Lago Yamasa. Yamajidil, Yamasa, Yamado, Dilago, Agandava, Sayo, Laja Goye. Manga go busily, let old Chimo, she go lay at Nam, let old busily, let old Chi lay yet Nama, they do she go jack lego me. Tolin yat song, eh, Radapo Divi. Near on the day, think of my Radapo Divi, Eric Tinkaja, the Jamini, go be Marigo, Labido. Let old Chimo, you don't go, she go jack, eh, Pelle, she go lay. Namo de Burida, Zinja, Namo. Namodhi Buridha Zinya Namodhi Buridha Dhamma Yadha Di Adhavaki Nandaki Neyodhi Maridha Maridha Siya Gino Muva Vedo Shimphya Buridha Zinya Yauja Azani Pshito Muva Vedo Shimphya De Shimphya Annamo Shekho Jindhi Atu Pshipa Zidri Buridha Dhamma Yauja Miya Pshito Muva Vedo Shimphya Phya De Shimphya Annamo Shekho Jindhi Atu Pshipa Zidri Yadadi, a shimpia eat than a night. Adawa ado dia to the pina goes up your young lady. Marida, see a jinky no muva with a shimyabaya, don't she know yabyadi. Jacky, Neogani, and you go here that look out Luma who then yago, so you bite that can you don't move like that, Jacky, the abogo, the adi, if you don't muva baby. The jari. The Jamin in the Guam, the Marigani, Labido, Shikoja, Yogya, Azani Pito, Muba Vido, Shimpia. A Shimpia go to Vido, Shikova, Yogya, Pito, Muba Vido, Shimpia, Shimpia go to Vido, Shikova, Shimpia, Manama, Adodia, Hutumiado, Alan Gongtong, Babi, Pibare. See, Jinkino, Muba Vido, Shimpia, Shimpia, Gani, a Jogo, Yigo, Miodan Vido, Ludan Lake, Luga, Luma Hutamiago. Can you don't move that yet? Let me have a good bit of move up it, eh? That's a shame, Jago, the video to Shiko, but eh, so you let Shiko get. That is Shiko need it, boy, yes, of Jagger, lunch later, me like eh, me like the one that, no? The daughter did one that Manda Tadiva Danga, Burekada, the damn badu great the one that Imamata Abadata, the daughter Jinga night. Manga gota dasya dasu pita puto piyashin di di tuwa na minwe kaya di piwi. Piyashin susu mare adai. Lai na bujin lai de achinkama nao sung pandai lo khosu adai radame aradapu saitwa bi. Nadi bimari gale la vida shiko hubyu ni jabi. Jilo hubyu ni re pongo lambi jilai to piyashin along wanda tuare. Mimi susu mare lai de dabeta uga mimi takako yodiswa lai na bujin lai de adwe. Yehan Gizama, I told you, Yoshi, but a mirror. Good away, Omimu Yare, I think I'm a Sierra Marima, one that who came along with people. Can it be the problem? No? Naja. Throttle no ma, manga go that I do not do you see a desert of the fashion they did one of you drink here, leave here. You want the Gambure Kada Nabjama, a bone china and china at the manga go did one of you do ya, leave here. The damn young engine go by the great one at his job to you. Ima mata I ane da bo shi de gada go abhada da yusho do mu ge li bi. Paya shinga wanda le de. Nadi bimari chanyan biro. Nadi bimari ga shikho ni de. Do ni da go shlan ji le go miyami. Wanda no lo nyaso shi ga gada li de go hore. Yungye biro. Jambi na bima sri ye na danyami na dami na sa. Iti na bima no hodi. Iti na bima na mokdama. Jabinasa, Indigo Sound Zijin. Do Dinjo, Briba Gosaki, Jinjin, Shit Lago.
ยมัสริเยนะเมียนโตตาธนาปิมาสริยะเมฆาปิมาสริยะขอสุอัตเตจวินโตจินโอปริบาสิละกอมายมัยนะสัตติลาโกสังสีเจภิละกอตมิเยนะสัปปิญญาเตยะภิละกอเอตนะอิตะปะปิมาสริยะนายมะธัมมะหุขอสวะตอลิญโญตอเตยะจอกยมโนมะก้าวมุหุตะมะตุกอะปะปิวาปิติปิมนะอะมีสีโตตุโรมะติหอติภิยะเวอิ อิตังปิมนะอิกะโตตปิมนะติอิตังปิมนะอิกะโตตปิมนะติปิมนะนังปิมนะหุตะมะตุตวินอุตตมะอัตตาสงอัญญะสงตปิมนะติอหติภิกขะเวมิปิมนะสุรากะโตมะก้าวมุมะอะปะปิฏิเตยะหันนะอะสิญญะติโกปิมนะโนขอบาเรอะนิปิมนะกะโตวิโตติปิมนะเว ဒါနာရောရဲ့ပြင်ပမှာကတော့ဇာတိပြမနာဆိုပြီးအမျိုးသားအဖြစ်ပြမနာအမည်ရှိနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြပါတယ်အဲဒီပုဂ္ဂိုလ်တွေကတော့ဇာတိပြမနာလို့ခေါ်တယ်ခုဒီနေရာမှာဘုရားရှင်ကတော့ဝိတ္တိပြမနာလို့ခေါ်တယ်ကိလေသာအတော်ကင်းစင်နေတဲ့ယဟနာပုဂ္ဂိုလ်တွေကိုကြီးညွှန်းထားပါတယ်ဒါတော့ဝိတ္တိပြမနာခေါ်တဲ့အမည်ပြမနာဖြစ်ရင်ကိလေသာကင်းစင်နေတဲ့အတ္တဆုံးအမျက်ဆုံးသ
zare kiji da de go mwen ya on peiso tan nei le so a si ya ba ne peiso mle ke di la chin ni pyo ja san mo ba ne peiso hm mi mi ro bwa mya a thau nei de tamatha kamatha so mo mi mi ga vipadana ne de yauk nei le vipadana kamatha any kamatha na myo shi de anat ga mi mi ya shi nei de bwa mya a thau san phi de kamatha a yauk ne ma Mimi and Sigo, Mimi Amira, the Dwentaya may any look the Dwentaya that any go tending such a needy, Nibare. Sonja Moyole, Gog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 o, Nida Yodole, Gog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 o, Benia Yoyo, Gogogogan is a gab Johnny that any go tending some shot in the Bohogala. Bobo, that the Dishijabo, Lure, Nijoma, Sidangani, Gonzo, Nidaga, Yando, Pija, Vare. Yandori Guranga Nibido, many a yayo, the Gari, Homba Homba, Yoni, Miss Lucy, and Noga, the Gari Gale Lame of Yogula, Yobi, Julia, that Gonzonga, the Gari Pinny, no? Tanya Gonzonga, the Lashin, even. And in the Lashin, you got a Benia Yoyo, Boga Boga, Lungi Jabby, the Lucy, in this song, he is in Emma, Winila, Moem. Okay, Eddie Ganibido, Pony Gale, Indian Massangi Jabu, the Gari Gale, Indian Massangi Jabu. ဒီလက်ရှင်တွေကလည်းအင်းစရိမဆောင်စည်းကြဘူးဆိုရင်တော့နောက်ကဟိုယောဂီဒီကမကြီးတွေကစောင်းစည်းပါအောင်မလားဟမ်ကောင်းဆောင်တွေကရှေ့ဆောင်နွားလာဖြောင်းမြောင်သွားကနောင်နွားတက်တိုက်ဖြောင်းမြောင်လိုက်ရှေ့ဆောင်နွားလာကောက်ကောက်သွားကနောင်နွားတက်တိုက်ကောက်ကောက်လိုက်ရှေ့ကကောင်းဆောင်နေတဲ့ပုဂ္ဂိုလ်တွေကကောက်ကောက်ကွေ့ကွေ့သွားနေပြီဆိုလို့ရှိရင်နောက်ကပုဂ္ဂိုလ်တွေလည်းဘယ်လိုဖြစ်မလဲကောက်ကောက
ကောင်ကိုယ်ကိုယ်လေးလောက်အောင်နည်းနည်းစိတ်ကလည်းပြောရင်းနဲ့ดูပါတယ်เนาะအဲ့ဒါကြောင့်ဒီမှာအင်းဒီကိုစောင့်စည်းခြင်းဆိုတာကဘုရားရှင်နှိမ့်ဆိုင်တဲ့စကားတစ်ခုဖြစ်ပါတယ်ဘုရားရှင်နှိမ့်ဆိုင်တဲ့ကျင့်ဝတ်ပฏิบัติတစ်ခုလည်းဖြစ်တယ်ခုဒီအရှင်သုဏိတမထေရ်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အသာဆုံးအမြတ်ဆုံးဖြစ်တဲ့အရဟတမေအရဟတဖို့ကိုရရှိသွားပြီဒီလောကလုံးမှာအမြတ်ဆုံးပုဂ္ဂိုလ်တုံးအစဉ်ကူသွားပြီအမြတ်ဆုံးဆိုတာကတော့ရဟန္တာဖြစ်တယ်လို့ဆိုလိုတာပါနော်ဒီတော့အဲ့ဒီလိုမြင့်မြတ်နေတဲ့ယောက်ျားမြတ်ဘဝကူသွားတာဟာဘာကိုအခြေခံလဲလို့မြင်ဒီတပတ်ခေါ်တဲ့ကျင့်ဝတ်ပฏิบัติကိုသတိရကြကျင့်လို့လားမကျင့်လို့လားကျင့်နေတယ်အင်းဒီဒီကိုလုံးကျွအောင်ဆောင်ထိုင်တယ်တော့လည်းမှတော့ပြီးသေးသေးချာချာကိုညှို့စားအထုတ်တယ်နောက်တစ်ခုဒုဒ္ဒဓမ္မသမာဓိနာဒုတင်ကျင့်ပฏิบัติကိုတတ်နိုင်လို့ဆောက်ကြည့်ရဲ့မိမိကတစ်ခါနဲ့ဖြတ်တတ်ရင်တစ်ခါပဲစားတယ်နှစ်ခါအပူအချင်းကုန်မခံဘူးအလုရှုပ်မခံဘူးเออมันไอ้เพ่เนี่ยนี่นายเองไม่ไอ้เพ่เนี่ยจุดอั้นทุบแต่ตังค์3เดือนเนี่ยนี่นายเองตังค์3เดือนเนี่ยด้อยะสอดดิบนี่นายเองด้อยะสอดดิบนี่เด้สัตว์นี่เพิ่นบ่เลยดูดินจุปริบัตินี่ก็สนิทเลยจ้ะยูยินเตเตเนี่ยผิดจริงเลยอาชีตุณิตาก็เลยดีใจเนาะนอกแต่กูตันยมะสุราก็มีมีเนี่ย5บา10บา10บาสัตว์ได้ทีละดิยหันต์ดอผิดไปเองเลยบาลีมอกก็ตําระทีละดิลงจนออนทิ้งๆสอดช่วยอ่ะบาเรအဲ့ဒီကျင့်ဝတ်ပฏิบัติတွေကိုလည်းဒီသုဏိတမထေရ်ကယုံသေးစွာဖြစ်ကျင်တယ်ယုံကျင့်ဝတ်ပฏิบัติတွေကိုအတုံချုပ်ပြီးပြန်ပြောလိုက်တဲ့အချိန်ကမှကာယကံဆောင်သိမှုရှိတယ်ဝစီက
စောင့်စည်းမှုရှိတယ်မနောကံနေစောင့်စည်းမှုရှိနေတယ်နောက်တစ်ခုဓမ္မမိမိရဲ့စိတ်ကိုမိမိရင်ကျေးအောင်ဆုံးဆုံးမှတ်အဲ့ဒီရင်ကျေးအောင်ဆုံးဆုံးမှတ်တဲ့လုပ်ငန်းခွင်ကိုသမထဝိပဿနာလုပ်ငန်းခွင်လေးအဖြစ်နဲ့ဖွင့်ထားပါတယ်ဇာနတမ္မာတိတိခေါ်တဲ့သမထပညာရည်ရအောင်ပထမဇန်တမ္မာပတ်ရှင်းပါကိုသူရအောင်ကျူစာအထုတ်တယ်ဒီတော့ဒီဇန်သမဘာချမ်းသာတွေကိုရရှိနေတဲ့တရကောင်းတူကသူများအပြစ်တွေလိုက်ပြောနိုင်မယ်ဆိုလို့ရှိရင်ဘာထူတော့မှာလဲထူအောင်မလားဗရင်ကချမ်းသာတယ်သူများအပြစ်ကိုထိုင်ပြောနေတယ်နဲ့မိမိဒီဇန်သမဘာတွေဝင်စားနေကြတယ်ဗရင်ကများချမ်းသာမလဲအေးဒါပဲမိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုမိမိတို့ကတာစောင့်စည်းဖို့သိလိုအပ်တယ်နော်အဲနောက်တစ်ခုသူကအဘိညာဉ်ဉာဏ်နေဉာဏ်ပညာတွေရရှိအောင်လဲတစ်ဆင့်တက်ပြီးကြိုးစားလိုက်တယ်အဆင့်ပိုပြီးမြင့်မသွားဘူးလားမြင့်သွားပြီအဲ့ဒီကနေတဆင့်တက်ပြီးတော့ဝိပဿနာဉာဏ်နဲ့ရအောင်ကြိုးစားပြန်လေ။အဲ့ဒီဉာဏ်ပညာတွေဖြင့်မိမိရဲ့စိတ်၊မိမိရဲ့နှုတ်၊မိမိရဲ့ကိုယ်ကိုယဉ်ကျေးအောင်ဆွဆုံးမှနေတယ်။ဘယ်လိုဆွဆုံးမှလဲ။ရုပ်ဉာဏ်နဲ့သိကြည့်တယ်၊အကြောင်းတရားအကျိုးတရားတွေသိကြည့်တယ်။အကြောင်းတရားနေတဲ့ကွာရုပ်ဉာဏ်ရဲ့ဖြစ်ပြီးပြတဲ့ဒါကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်။ဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စခန္ဓာရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်။မပြည့်စုံပဲအကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ကြည်နေတဲ့အတ္တဘုံတဲ့သဘောတရားတွေကိုညံ့နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုတယ်။အဲဒီလိုအနိစ္စပဲဒုက္ခပဲအနတ္တလည်းပဲလို့ရှုလိုက်တဲ့အချိန်ကမှဒီအနိစ္စဥပါဒနာညာဒုက္ခဥပါဒနာညာအနတ္တဥပါဒနာညာတွေကတစ္ဆတဲ့တစ္ဆရင့်ကျက်လာပြီ။အတိတ်မှလည်းရှုတယ်အနတ္တလည်းရှုတယ်ပိစုံပန်လည်းရှုတယ်အစ္စတလည်းရှုတယ်ဖိဒါလည်းရှုတယ်။အဲဒီလိုရှုလိုက်တော့ဒီအတိညာနဲ့ရင့်ကျက်လာတဲ့ကောအလုံးကငါတို့ဘယောက်ျားမိမှပုဂ္ဂိုလ်တ attva လူနာမြမဆိုရကမရှိပါလားအလုံးအနိစ္စတရားအစုဘုံတွေပဲဒုက္ခတရားအစုဘုံတွေပဲအနတ္တတရားအစုဘုံတွေပဲလို့ဒီလိုအတိမဉာဏ်မှန်ကြီးပေါ်လာပြီအဲဒီလိုအတိမဉာဏ်မှန်ပေါ်လာနေတဲ့အချိန်ခါမှာဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေဟာတဖြည်းဖြည်းနဲ့နုညံ့စသင်မွေးစယဉ်ကျေးစပြုမလာဘူးလားပြုလာပြီဒါမိမိရဲ့စိတ်မိမိရဲ့နှုတ်မိမိရဲ့ကိုယ်ကိုယဉ်ကျေးအောင်ဆုံးဆုံးမှနေတဲ့အကောင်းဆုံးတော့လက်နဲ့ပဲအဲ့ဒီလက်နဲ့ကိုပညာဆိုပြီးတော့ဖွင့်ထားပါတယ်အဲ့ဒါဓမ္မဆိုပြီးတော့လည်းဒီလိုဘုရားကဟောထားတယ်နော်အဲ့ဒီတော့ဒီတန်ယမဓမ္မဆိုတဲ့ဒီတရားတွေကစောင့်စည်းမှုဆိုတဲ့တရားတွေယဉ်ကျေးအောင်ဆုံးဆုံးမှမှုဆိုတဲ့တရားတွေဒီနေ့သာသနာတော်တွေမှာသင်ရှားမရှိဘူးလားရှင်းနေပါတယ်မိမိတို့ဘဝလေးတစ်ခုရရှိတဲ့အချိန်ခါမှာဒီတပတ်ခေါ်တဲ့ကျင့်ပရိပတ်တွေတန်ယမခေါ်တဲ့သီလကျင့်ပရိပတ်တွေဓမ္မခေါ်တဲ့ပညာကျင့်ပရိပတ်တွေရရှိအောင်ကြိုးစားဖို့မကောင်းဘူးလားကောင်းတယ်ဒါနဲ့မကန်သေးဘူးနောက်တစ်ခုမြတ်ရှင်ကမြမစရိယာဆိုပြီးဆက်ဟောထားတယ်မြမစရိယာဆိုတာကတော့ကျွင်းနေတဲ့မြင့်မြတ်နေတဲ့မဘုံနိဗ္ဗာန်ရာချောင်းကျင့်ဝပฏิပတ်မှန်ရင်အကုန်လုံးမြမစရိယာတွေဝင်ပါတယ်ဆိုပြီးဒီသုတ္တံမှာဖွင့်ထားနော်ဒါကြောင့်ဓမ္မကျင့်စဉ်မြမစရိယာလို့ခေါ်တဲ့ကျင့်စဉ်တန်ယမခေါ်တဲ့ကျင့်စဉ်ဓမ္မခေါ်တဲ့ကျင့်စဉ်ဒီကျင့်စဉ်တွေကိုသတိတည်းကျကျင့်ကြံကြွကိုပွားများအထောက်ချင်းဒီဟုသောအကြောင်းကြောင့်သာလျှင်အထွတ်ထင်းသောရောက်ရှိသွားတဲ့ပုဂ္ဂိုလ်ကိုငါဘုရားရှင်ကတော့ဗျမနလို့ခေါ်ပါတယ်။အဲဒီဗျမနတွေဗျမနဟူသမျှတို့တဲ့အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ဗျမနဖြစ်ပါတယ်ဆိုပြီးဒီခါတားလေးဘုရားဟောတယ်။မစင်ပင်ကျုံနေတဲ့လူသားတို့ကိုနတ်တွေဗျမနတွေကလာပြီးတော့ရှ िख ုတယ်ဆိုတာဘာကိုအခြေတည်ပြီးရှ िख ုရတယ်လဲ။ဒီတမတ်ကျင့်စဉ်ဒီဗျမစရိယာကျင့်စဉ်ဒီတန်ယမခေါ်တဲ့ကျင့်စဉ်ဒီဓမ္မခေါ်တဲ့ကျင့်စဉ်တွေကိုစနစ်တကျကျင့်ကြံကြွကိုပေါ်များအထုတ်လိုက်တဲ့အတွက်အထွတ်ထိပ်တို့ရောက်သွားလို့သာလာပြီးတော့ရှိခိုးတာအကယ်၍ဒီကျင့်ဝပฏิပတ်တွေကိုစနစ်တကျမကျင့်ဘူးအထွတ်ထိပ်လည်းမရောက်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကိုလာပြီးရှိခိုးပါမလားရှိမခိုးဘူးနော်ယထာသင်္ကာရဌာနသမိန်ဥစ္စိတသမိန်မှာပတိဘဒုမန်တထဇာယေထသုစိကံဓမ္မနောရမံဂါထာလေးတခုနော်အမိုက်လိုက်တွေစွန့်ပစ်နေတဲ့လမ်းမလေးပြပေါက်ဆုံတဲ့နေရာတစ်ခုရှိတယ်။အညစ်အကြေးအမိုက်တွေစွန့်ပုံနေပြီ။အဲ့ဒီစွန့်ပုံနေတဲ့ဒီလမ်းမကြီးဘောမှာဘာဖြစ်တယ်။သူစီကန္နမနောရမသူစီကန္တစင်ကြဲသောအနံရှိသောမနောရမစင်လုံးကိုမူလျောပြောပိုင်နှိမ့်ချိုက်စေတတ်သောဘုရုမံဘုရုမကြပန်းကြည့်သည်။တထထိုနေရာ၌စာရင်ထယထပေါက်ရောက်၍နေပြီတကဲ့သို့အဲ့ဒီအညစ်အကြေးအမိုက်လိုက်တွေစွန့်ပစ်တဲ့လမ်းမကြီးဘောမှာအလုံးစင်ကြဲတန်ရှင်းတဲ့အနံ့ရှိနေတဲ့ဇင်းလုံးကိုမွေ့လျော်ပျော်ပိုက်နှိမ့်ချိုက်စေတတ်တဲ့သွန်အားရှိနေတဲ့ဗြဟ္မာကြပန်းကြီးပွင့်လာတယ်လို့ပဲနော်ဧဝံသင်္ကာရမူတေသူအန္တမူတေပုထုဇနေအတိရောစတိပညာယသမ္မာသမ္ဗုဒ္ဓတာဝကောဧဝံဤအတုသင်္ကာရမူတေသူ
မိုက်နိုင်သဖွဲ့ဖြစ်၍နေကြကုန်သောလူလောကတို့၌အန္တဗုဒ္ဓပညာမျက်စိကံ၍နေကြကုန်သောပုထုဇဉ်ဤပုထုဇဉ်လူသားတို့ကိုသမ္မာသမ္ဗုဒ္ဓသာဝကသမ္မာသမ္ဗုဒ္ဓဘုရားရှင်ဤတပိသသာဝကဖြစ်တော်မူတဲ့ပုဂ္ဂိုလ်သည်ပညာယပညာဖြင့်အတိရောစတိသာလွန်၍တည်တယ်ပါပေ၏ဒီလောကလုံးကြည့်လိုက်ရင်တော့လူသားတွေလှန့်ကြည့်လိုက်ပါကိလေသာအမှိုက်တရိုက်တွေသူပြောနေတဲ့လူသားတွေမဖြစ်ဘူးလားဖြစ်ကြတယ်အဲဒီလိုကိလေသာအမှိုက်တရိုက်တွေသူပြောနေတဲ့လူသားအပေါင်းထဲမှာပြန်ပြီးကြည့်လိုက်လို့ရှိရင်ယုတ်တိနန်နေဟုတ်တိုင်းမှန်စွာမသိတဲ့အကြောင်းတရားအကျိုးတရားဟုတ်တိုင်းမှန်စွာမသိတဲ့အကြောင်းတရားနေတဲ့ကဒီဟုတ်နန်းတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကဟုတ်တိုင်းမှန်စွာမသိတဲ့ပညာမျက်စိကန့်နေတဲ့ပုရောဟိတ်ငပိုက်သားတွေကပို့ပြီးတော့မများဘူးလားညာနေတယ်အဲ့ဒီလိုပညာမျက်စိကန့်နေတဲ့ကိလေသာအမှိုက်တိုက်တယ်သူပြောနေတယ်ဒီပုထုဇဉ်ငမိုက်သားတွေကိုငါဘုရားရှင်ရဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပိသသာဝကတို့ဦးသည်ဝိပဿနာပညာမဲ့ပညာဖို့ပညာတည်းဖြင့်သာလွန်တင့်တယ်ပြီးတော့နေပါတယ်လူသားတို့ကိုတင့်တယ်နေတဲ့ပုဂ္ဂိုလ်တို့ဦးဖြစ်အောင်တန်ဆာဆင်ပေးလိုက်တဲ့တရားဒီပဲတရားလဲပညာပဲနော်ဒါကြောင့်မိမိတို့ဒီဘဝမှာဒီအစဉ်တည်းမြင်မှနေတဲ့ဝိပဿနာပညာမဲ့ပညာဖို့ပညာတွေကိုရနိုင်တဲ့စွန့်ရင်လေးတွေရှိနေတော့မိမိတို့ကြိုးစားအပ်တော့ဖို့မကောင်းဘူးလားကောင်းတယ်ခုဒီဝိတုဇာကြောင့်လေးပြောနေတာကရည်ရွယ်ချက်ရှိပါတယ်တချိန်တုန်းကအရှင်သုဏိတမထေရရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာအတ္တသမ္မာပဏိတိဆက်လို့ခေါ်ဆိုရတဲ့အတ္တကိုရကြောင်းဖြစ်တဲ့သီလဉာဏ်စေသမားတိစေသိပညာจิตတွေကိုလက်တွေ့ကျင့်ခဲ့ပါတယ်ကာယကံဆောင်သိမှုရှိခဲ့တယ်ဝစီကံဆောင်သိမှုရှိခဲ့တယ်မနောကံသံသိမှုရှိခဲ့တယ်ပါရမီမျိုးစည်ကောင်းတွေကိုကြက်ကြက်ဆင်ပြုတ်ခဲ့ဒါမင်းနဲ့ဘဝတစ်ခုမှာအတ္တသမ္မာပဏိတိဆက်ပြတ်မသွားဘူးလားပြတ်သွားတယ်အရှင်ပြည့်စေကဗုဒ္ဓကိုမဟုတ်မတရားသွားပြီးတော့ဆွဆွမိတယ်အဲဒီအတ္တသမ္မာပဏိတိဆက်ချွတ်တဲ့သွားတာနဲ့တပြိုင်နက်တည်းငရဲရောက်တယ်ငရဲကကျွတ်လာလွတ်လာပြန်တော့လေဘဝရာပေါင်းများစွာသောကာလပတ်လုံးမစင်ဖင်ကြုံသမဘဝမှာပဲကျင်နေပြီးဆင်းရဲဒုက္ခအမျိုးမျိုးခံခဲ့ရတယ်နောက်ဆုံးခုအရဟတမေအရဟတဖို့ရမယ်ဘဝနှံ့ကြည့်လိုက်ပြန်တော့လေဘာဖြစ်လဲမစဉ်ပင်ကြောင့်သမားပဲဖြစ်ပြီးတော့တွေ့ရလူအပေါင်းကအမြဲတမ်းရှိခိုးဖို့ပြုနေရတယ်။တွေ့တဲ့သမျှလူအလုံးကလည်းသူ့အပေါ်မှာအမြဲတမ်းယွန်းရှာတယ်ဆက်ဆုပ်။ဘာဖြစ်လို့လဲ။ပြောပြီးပြီနော်။သူတို့ဘာအပေါ်မှာယွန်းရှာဆက်ဆုပ်တဲ့စိတ်ထားရှိခဲ့တဲ့အတွက်မိမိကိုယွန်းရှာဆက်ဆုပ်မဲ့ပုံကိုယ်တွေဝိုင်းဝန်းလဲမလာဘူးလား။လာတယ်။သူတို့ဘာတွေကိုမိမိကကဲ့ရဲ့ရှုံ့ချခဲ့တဲ့အတွက်မိမိကိုကဲ့ရဲ့ရှုံ့ချမဲ့ပုံကိုယ်တွေလည်းဝိုင်းဝန်းလဲမလာဘူးလား။လာခဲ့တယ်။သူတို့ဘာအောက်ကိုမိမိကအောက်ကထားပြီးမိမိကအပေါ်စီးကဆက်ဆံခဲ့တဲ့အတွက်မိမိဟာအမြဲတမ်းအောက်တန်းကနေရတဲ့ဘဝလည်းမရဘူးလားရခဲ့မြင်းမြင်းသမျှလူအပေါင်းကိုအမြဲတမ်းစိတ်ကလေးနှိမ်ချပြီးတော့အမြဲတမ်းရှိခိုးဖို့ပြုနေရတယ်ဘလို့အစင်တန်းနှိမ့်သွားလဲကြည့်ပေါ့နော်ဘာဖြစ်လို့လဲအတ္တသမ္မာပဏိတိစက်တခုချွတ်တဲ့သွားတယ်ဒါကြောင့်မိမိတို့ခုလိုအသိဉာဏ်ရှိတဲ့ဘဝသူပြန်ရပြီဘုရားရှင်နဲ့တွေ့ပြီကြင်တင်ပြိမဲ့တရကောင်းတူနဲ့ကြုံပြီကြုံလိုက်တဲ့အချိန်ကမှဒီအတ္တသမ္မာပဏိတိစက်ကြီးကိုလှက်လာပြီးပြေဝတ်တော့အောင်သူမထူတော်မူလားထူတော်လိုက်တယ်မိမိစိတ်ကိုကောင်းကောင်းထားတယ်မိမိနှုတ်ကိုကောင်းကောင်းထားတယ်မိမိရဲ့ကိုယ်ကိုကောင်းကောင်းထားတယ်ကာယကံနေစင်ကြအောင်ကြည်တန်းကြုံကိုပွားများအထုတ်တယ်ဝစီကံနေကိုစင်ကြအောင်ကြည်တန်းကြုံကိုပွားများအထုတ်တယ်မနောကံနေကိုစင်ကြအောင်ဆွကြတုတ်တင်တယ်ဘာရင်းနဲ့ဆွကြတုတ်တင်လဲသမထဝိပဿနာဆိုတဲ့လက်နဲ့ကောင်းနေတဲ့ဆေးကြောတုတ်တင်လိုက်တော့အလုံးဖြူစင်သွားပြီဖြူစင်သွားတဲ့အတွက်အတ္တသမ္မာပဏိတိစက်ကြီးလုံးဝပြည့်စုံမသွားဘူးလားပြည့်စုံသွားတယ်ဒီအတ္တသမ္မာပဏိတိစက်ကြီးပြည့်စုံသွားတဲ့အတွက်ဒီနေ့ရေသူဏိတမထေရဘယောက်သွားလဲဘုရားဇာတိတော်အရိယသရောကောင်းတို့ကင်းအောင်မွေ့လျော်ပျော်မွေ့ရာဖြစ်တဲ့မဟာအတ္တင်္ဂတ္တအငိဋ္ဌနိဗ္ဗာန်ကြီးတို့ဆက်ရောက်မသွားဘူးလားဆက်ရောက်သွားတယ်မစဉ်ပင်ကြောင့်သမတယောက်ကိုထုံဆောင်ကဲတင်နှိမ့်တဲ့စွမ်းအားအပြည့်အဝရှိနေတဲ့တရားတွေဖြစ်ပါတယ်။ဒါကြောင့်ဒီနေ့တရားနာပရိသတ်တွေလဲဒီသီလကျင့်စဉ်ကျင့်နိုင်တဲ့အခွင့်အရေးတွေမိမိတို့မှာမရှိဘူးလား။ရှိ။ဒီသမာဓိကျင့်စဉ်ကိုလက်တွေ့ကျင့်မယ်ဆိုရင်ကျင့်လို့ရနိုင်တဲ့အခွင့်အရေးတွေမိမိတို့မှာမရှိဘူးလား။ရှိပါတယ်။ဒီပညာကျင့်စဉ်တွေကိုလက်တွေ့ကျင့်မယ်ဆိုရင်ကျင့်လို့ရနိုင်တဲ့အခွင့်အရေးတွေမိမိတို့မှာမရှိဘူးလား။ရှိနေတယ်။ဒါကြောင့်မိမိတို့ရဲ့ကာယကံလေးတွေကိုသင်ကြအောင်ဆေးကြောသုတ်သင်ဖို့မကောင်းဘူးလား။ကောင်းတယ်မိမိတို့ရဲ့ဝစီကံလေးတွေကိုဆင်းကြောဆင်းကြအောင်ဆင်းကြောတုတ်တင်ဖို့မကောင်းဘူးလားကောင်းတယ်မိမိတို့ရဲ့မနောကံတွေကိုလည်းအပြည့်တိုင်ဆင်းကြတော့အောင်ဆင်းကြောတုတ်တင်ဖို့မကောင်းဘူးလားကောင်းပါတယ်ဒါကဆင်းကြောတုတ်တင်ဖို့ဤစနစ်တွေလည်းမြတ်စွာဘုရားပြောဟ
ဟောထားပါတယ်နော်ဒီတော့ဒီနေရာမှာနည်းနည်းလေးဘုန်းကြီးစကားကတော့ရှင်းမှာပဲရှင်းပြလိမ့်စီတော့ထက်ဆက်တော့ပြောရမယ်အပိုင်းတော့ဖြစ်နေပြီဘုန်းကိုတယောက်တချို့ကအခုလိုပေါ့ဆွဆုံးမှလိုက်တယ်ဟာဒီလိုကံကံဒီကမပြုတ်တင်ဘူးဒီလိုမပြောတင်ဘူးဒီလိုမကြံ့တင်ဘူးလို့ဆွဆုံးမှလိုက်တယ်နားထောင်လားဘယ်လိုတော့ဘယ်လိုတော့နားထောင်ကြလားဟင်နားမထောင်တဲ့ပုံကိုယ်တွေမရှိဘူးလားရှိတယ်အဲ့ဒါဘာပေါ်အခြေခံလဲဒါလေးဘုန်းကြီးကဒီညပြောဖို့ရည်ရွယ်ထားပါတယ်နော်အဲ့ဒီဥစ္စာကအတိတ်ကသူကထူထောင်ခဲ့တဲ့ကံအပေါ်မှာမူတည်နေတယ်အတိတ်ကထူထောင်ခဲ့တဲ့ကံအပေါ်မှာမူတည်နေတဲ့အခါကျတော့ဒီစကားမပြောနိုင်လို့ဘုန်းကြီးကပြောရင်သူကကိုယ့်အပြစ်ကိုမမြင်ဘူးသူများအပြစ်ကိုသာသူကမြင်ပြီးဒီစကားမပြောဘဲနေကိုမနေနိုင်ဘူးဘယ်လို့မှဒီလက်နှလုံးလောက်ရှိတဲ့ပါးစပ်ပုတ်ကလေးပိတ်လို့မရဖြစ်တယ်ဘာပေါ်မူတည်တယ်အတိတ်ကကံအပေါ်မှာမူတည်နေတယ်။အတိတ်ကဘယ်လိုကံအပေါ်မှာမူတည်တယ်လို့ပြီးတော့အတိတ်ကကံတစ်ခုကိုထူထောင်ခဲ့တဲ့အချိန်ခါကဒီပုဂ္ဂိုလ်ကလောဘတွေသိအာကြီးတယ်။လောဘတွေချင်ရင်ပြီးတော့ကံကိုထူထောင်ခဲ့ရင်အဲ့ဒီကံကအကျုပ်ပြီးတဲ့ဘဝမှာဒီလူလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။အတိတ်ကကံတစ်ခုထူထောင်တဲ့အချိန်ခါမှာဒေါသတွေချင်ရင်ပြီးတော့ကံထူထောင်ခဲ့မိတယ်။အဲ့ဒီလိုဒေါသတက်ချင်းပြီးတော့ကံတခုထူထောင်ခဲ့မိရင်ဒီပုဂ္ဂိုလ်ကဒီကံကအကျိုးပေးတဲ့ဘဝမှာဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။ဟာနင့်ဒေါသမကြီးနဲ့ဒေါသကြီးတာမကောင်းဘူးလို့သူကဆုံးမလိုက်ရင်သူလက်ခံမလား။သူကငတ်လာမပြောနဲ့။ငါဒေါသကသူများဒေါသနဲ့တူတာမဟုတ်ဘူးတဲ့ပြန်ပက်လိုက်သေးတယ်။ဟုတ်တယ်မဟုတ်လား။ဒီတော့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုဘယ်လိုဘုန်းကြီးတို့ဆုံးမလို့ရပါမလဲ။မရနိုင်ဘူး။ဒါတတိရှိဖို့သိကောင်းနော်။ဒီတော့မိမိတို့ကကိုယ်လိုတရားတွေနားပြီးတဲ့အချိန်မှာတတိရှိမယ်ဆိုရင်မိမိတို့စိတ်ကလေးကိုမိမိတို့ပြန်ဆင်ញင်ဖို့မလိုဘူးလားလိုတယ်ငါဟာဒီလိုကံကြီးထောင်ခဲ့ရင်တော့နောက်ထပ်ဒီတဲ့အစင်းကြီးနဲ့ဘွားတော့ရအောင်မယ်ဆိုတာတော့ကြီးမသိဘူးလားကြီးသိနေတယ်ဒါကြောင့်အတိတ်ကကံတခုထောင်စဉ်အချိန်ခါမှာမောဟတက်တဲ့ကတိတ်အာကောင်နေဘာမှနားမလဲဘူးသူများရှိခိုးလို့ရှိခိုးလိုက်တယ်သူများလှုပ်လို့လှုပ်လိုက်တယ်သူများတိလက်ဆောက်တိလို့ဆောက်တိလိုက်တယ်ဘာမှနားမလဲဘူးအဲဒီလိုကံမျိုးကအကျိုးပေးပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကဘာဖြစ်လဲမောဟတိတ်အာကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။အဲတစ်ဖက်ကအတိတ်ကကံတခုထူထောင်စဉ်အချိန်ကမှာအလောဘတက်တွေ့တံမေမောဟုလုံးလုံးမရှိဘူး။တက်ချင်တဲ့မဲ့ကာမဝိထုအစွတ်ဘောမှာတွေ့တံမေမောတဲ့စိတ်ထားတွေမရှိဘူး။အလောဘတက်နေချင်ရင်ပြီးတော့ကံတခုထူထောင်လိုက်တယ်။အဲ့ဒီကံကအကျိုးပေးတဲ့အချိန်ကမှာဒီပုဂ္ဂိုလ်ကဘယ်တော့မှနှမျောတွတ်တော့မှုမရှိဘူး။ဒီနည်းပေါ်လေဘုန်းကြီးတို့ရှင်းရှင်းစရောကြီးတွေကျေးဇူးတော်ရင်စရောကြီးတွေဆွဆုံးပါပါလေ။ဒါနတော့ဘောဂဝါဒါနကြောင့်ရှိစဉ်ဥစ္စာပေါ်ပေါ်များများရမယ်သီလတော့ဒုက္ခိတသီလကြောင့်ချမ်းသာဒုက္ခရမယ်သုတောင်းဤဖြစ်စေမတောင်းဤဖြစ်စေဒီကောင်းမှုကုသိုလ်ရှာဒီအကျိုးတော့ကျင့်နေဧကံပေးမှာပဲဒါကိုသရောကြီးတွေကယုံကြည်ကြတယ်ယုံကြည်တဲ့အခါကျတော့သရောကြီးတွေကဘာစုတောင်းလဲရှိစဉ်ဥစ္စာရရှိဖို့ဘယ်တော့မှစုမတောင်းဘူးရရှိတဲ့ရှိစဉ်ဥစ္စာကိုစွန့်လွတ်နိုင်ဖို့ပဲစွတ်တော့နေမကောင်းဘူးလားကောင်းတယ်စွတ်လို့နှိုင်တာနဲ့မစွတ်လို့နှိုင်တာဘယ်ရင်ကကောင်းလဲစွတ်လို့နှိုင်တာကကောင်းတယ်ဘုန်းကြီးတို့မိတ်ဆွေတူပေါ့လေတစ်ချိန်လုံးကသိန်းစုဆိုလာပောက်ခဲ့ဘူးပါတယ်တစ်ချိန်လုံးကဆိုတာကတော့လွန်ခဲ့တဲ့နှစ်ပေါင်း40ကျော်ဟိုဘက်လောက်ကဆိုကြပါစို့နော်ဗန်မသွားပြီးတော့ငွေထုတ်တယ်ဆိုလားငွေထုတ်ပြီးတဲ့အချိန်ကကျတော့ဗန်သွားပြန်ပြီးအဖို့ရအတွက်အချိန်ကမမီဖြစ်နေတော့ငွေတို့ကြီးပြန်ယူလာခဲ့ရတယ်ညာအိတ်တဲ့ခံဝိရောကြီးမေးချပြီးအိတ်လိုက်တာအဲ့လိုတညာလုံးမပြောဘူးဟုတ်တယ်မလားစွန့်လွန်နိုင်လို့လားမစွန့်လွန်နိုင်လို့လားမစွန့်လွန်နိုင်လို့ပဲဒါကြောင့်ဒီစည်းစိမ်ဥစ္စာဆိုတာကတရားကိုအမတန်စိတ်တက်ချောက်ချားစေပါတယ်လက်ရှိတဲ့မဲ့ကာမဝိထုအစုစရိယအကုန်လုံးပါပဲဒါကတက်မဲ့ဝိထုပဲလက်ရှိဝိထုအပေါ်မှာတွေ့တာနဲ့စိတ်တက်ကလည်းတရားတဦးကိုစိတ်တက်တဲ့တုံလုံးချောက်ချားတော့အောင်မလုပ်နိုင်ဘူးလားလုပ်နိုင်နေနော်သူကဒါကြောင့်စည်းစိမ်တော်ကြီးတွေကတော့ဤသည့်သက်ရှိတဲ့မဲ့ကာမဝဋ်ထုအစွတ်စုပေါ်မှာရဖို့ရန်စုမတော်မူစွန့်လွတ်နိုင်ဖို့ပဲစွတ်တော်နေနော်နောက်တစ်ခုကံတစ်ခုထူထောင်ခြင်းအချင်းခံမှာတချို့ကမေတ္တာတက်တဲ့သိအားကောင်းနေပရဖက်တာကိုစားစေခြင်းနဲ့ကျွေးခြင်းနဲ့မွေးခြင်းနဲ့လှူခြင်းနဲ့တန်းခြင်းနဲ့ကျွေးလဲကျွေးတယ်မွေးလဲမွေးတယ်လှူလဲလှူတယ်တကယ်မေတ္တာစေရနာအပြည့်အဝဖြင့်ကံဒီကိုထူထောင်နေပရမအပေါ်မှာသိပြီးတော့ချင်းမြတ်နုတ်တဲ့စိတ်ထားရရှိဒေါသဘယ်တော့မှမကြည့်ဘူးတကယ်တော့ကဘုန်းကြီးဘာသာဥမှာသရောကြီးတစ်ပါးသွားကြော့ပါတယ်သရောကြီးကဗာအမင်းရှိတာတခြားเจ้าမှာသရောကြီးတစ်ပါးရှိတယ်အဲဒီသရောကြီးเจ้าကိုသူကပြောတယ်
现在哎你讲完这种意向的这么一种格力方国营为这个你这种意向叫啊共同地也不要哎你这种意向过那种可能在那干的比你遇到这对这看法接受他们都要不哦这个也很难过了一边偏的这个你都往往班等待的这个没戏哎你都不过的我不得了也没你不得了这些不如你们来进度多的进度多的哦，这份报告多进来点，没靠近了喽，没标进了喽，多大几个职工呢？哎，报告产品线嘛，我家里人，你家的我家的报告嘞，今天嘛，你家的没进价不个？进价你嘞？那再说，这份单阿爸妈没得得的，钱也没了，你人十三得得个，不必了，没搞木啊，再搞呢？白干没得洗呀没？我这干没得洗呀没？没那干没得洗呀？白嘛洗呀嘛？这就叫人心嘛了都看你家里人生病了求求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 没没了你就不没没有心嘛了你看你家里人生病了该干没得不行干没得不能干没得你是三多方面过来见了过后这没有事情里面恩都不过来来对呀把别人对呀这些个没没干出动概念这些个没没干哎你帮咱是你呢干过出动概念你刚刚就没得过嘛没没过你帮咱那些上面不过来往往来了那这个就不过来干出动这些个嘛妈妈的地年比年龄个虽然得见你比有点难的后代妈妈的地嘞还叫你啊就叫你后代妈妈的地嘞还叫你啊你的话有难的啊你咋的话就咋的话那咋的话你后代妈妈的地嘞反正就一定年龄是不是听看嘛咕噜干的口突然间说假话就咱俩就口就嘞啊你听看嘛来明明个说啊是了有点难的天气啊叫你啊你的天气叫你啊你的话有难的话你咋的话那咋的话那一种咱这边的微博的那些比较咱俩的口见吧你说所以你刚有个就被人不忘嘛秘密啊啊现在啊能明白你的年比年金牌的多少刚都没骗人物了骗人呢那个啊亲个啊将军们喏你说啊这个就能给人干这个你忘嘛拉比了你不为啥跟他们家长这个你比了拉比中不来的亲看见了多少刚呢拉对比没多少呢拉对比再就是但是干的是真的这个安住给人干这个老板多大摩哈的陈阳明就能给人你忘嘛老板多大摩哈几步啊将军们屁股了啊来就给你问嘛老板都在摩哈里参加比较赶紧出场给没所以呢脑袋清嘛你刚刚啊就比得问嘛老板几步多大几步摩哈几步没皮肤了心里哎对赶着哭不按着哭嘛赶紧出场给你请看看啊老板的你啊多大的你啊摩哈的你参加比较赶紧出场给你刚刚啊就比得问要了你所以没必要老板没记得不过没带着你妈的不过年比年级妈的不过没骗人了现在呢，哎，那呢，不得比了，大哥，谁敢敢那么比？哎，这这现在阿老板阿老大阿摩大的太阳给的，哎对，干尼哥出龙给的，哎对，阿老板的阿老大的阿摩哈大的太阳比干尼哥出龙给米的，哎对，你不怕秘密个？阿老板的阿老大的阿摩哈的，明天的不公平啊，这喽，哪路边你不怕秘密了个？阿罗那达尼没阿罗巴达，各大没毛没事的阿罗巴达尼参加比了，赶紧去找没？阿罗那达没达达的参加比了，赶紧去找没？阿摩哈达，尾巴那年比年六快速二的，现在迷茫的人，阿摩哈达的参加比了，赶紧给我去找个没？所以你刚刚啊九比的不话嘛嘞，没比了哈？阿罗巴罗巴没记得不过的嘛偏财木啦，偏财的。阿罗那没达达阿高尼的多少高尼的嘛偏财木啦？阿摩哈比尼亚达阿高尼的多高尼的没骗他们了骗他们了大家都看今天嘛干过阿斗改进阿琴卡嘛四家的一个土地国家给的阿对德瓦里嘛四家的三界不用过奶奶的三个人的先插拔的你说干这个土壤的这些都不够的干土壤不用的都在都没都这些个你干过就是表场的人阿琴卡嘛老板的对阿基的阿罗巴嘎罗内嘞咋比没路阿罗巴没达达里罗阿公巴嘞阿摩哈比尼亚达里嘞阿公哎罗阿公来姐请看见了都突然来姐你干这口嘛
ဒီကံကအကျိုးပေးတဲ့ဘုရားမှာမောဟကိုဒီအမောဟကအနံ့ယူဖို့စွမ်းအားရှိလာဒီကံကိုထူထောင်ခဲ့တဲ့အချိန်ကမှာအမောဟခေါ်တဲ့ဉာဏ်ပညာတတ်တွေသမာဓိတွေဉာဏ်ပညာတတ်တွေကအကောင်းနေတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘုရားမှာမောဟကိုဒီအမောဟကအနံ့ယူဖို့ရွှန်းနေတယ်ဒါပေမဲ့လို့သူကကံထူထောင်ခြင်းအချိန်ကမှာလောဘကသိအကြည့်တယ်တွေ့တယ်မဟုတ်တတ်တွေကသိအကောင်းတယ်လောဘကအကြည့်တဲ့အတွက်အလောဘက
ကောင်းဖြစ်ရတယ်အမောဝဒခေါ်တဲ့ပညာလေးသိပြီကြီးမှာတယ်အစဉ်တည်းမြင်မှာတယ်ပညာကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်အဲ့ဒီကံကအကျိုးပေးတဲ့ဘဝမှာဒီပုဂ္ဂိုလ်ဟာအတ္တတတ္တမေတ္တတ္တတွေချမ်းချမ်းခဲ့တဲ့အတ္တစိတ်ချမ်းချမ်းသာသာနဲ့နေရတယ်ဘယ်တော့မှဒေါသလိပ်ပြီးတော့မကြည့်ဘူးခုနကပြောရည်လိုပဲနော်ညံ့မြညာကလည်းကြီးမှာတယ်ဒါပေမဲ့လို့လောဘတ္တတွေချမ်းချမ်းပ
ာဘုထမအနေနဲ့ဘုန်းကြီးပြောမယ်။ဘုမလွန်ထေရီမှာအလောင်းမယ်ဆိုကြပါစို့ဘဝတစ်ခုမှာနော်။လေတော်သူမလေးဖြစ်စဉ်အချင်းကကအရှင်ပြိစိကဗုဒ္ဓဘုရားတဆူကိုပေါက်ပေါက်900လှူဒန်းတယ်။ဘရုံးမှာကြပန်းနေလှူဒန်းတယ်။လှူဒန်းမြေအချင်းကသူဘာစုတောင်းလဲ။ပေါက်ပေါက်အရေးအတွက်နဲ့ညီမြနေတဲ့သား900ရဖို့ရအတွက်ဆူတောင်းလိုက်တယ်နော်။ဘရုံးမှာကြပန်းနေတူနေတဲ့အယောင်အစင်ရှိတဲ့လှပ်ပါတင်နေတဲ့အမျိုးသမီးဖြစ်ဖို့လဲဆူတောင်းတယ်။နောက်တစ်ခုဘာဆူတောင်းလိုက်သေးလဲ။ရှင်လန်းနေရှင်လန်းနေမှာဘုရုံမှာဂျာမန်နေပွင့်လန်းလာဖို့ရန်အတွက်လဲသူဆူတောင်းလိုက်တယ်။ဒီတော့အဲ့ဒီလိုဘဝကိုတော်တော်မင်းမို့နေတဲ့စိတ်ထားမရှိဘူးလား။ရှိတယ်။အထူးသဖြင့်တော့ပေါက်ပေါက်ကလေးသူကညင်တွက်ပြီးတော့900တိတိဆူတောင်းလိုက်တာ။ပေါက်ပေါက်900ဆူတောင်းလိုက်တဲ့အတွက်ပေါက်ပေါက်900နဲ့ညီမျှနေတဲ့သာယရဏတွေရပါစေဆိုပြီးဒီဆူတောင်းအဲ့ဒီဆိုတော့ငန်ကြည့်လိုက်လို့ချင်းသာအပေါ်နဲ့တွင်တံမင်မောနေတဲ့နှစ်သက်မြန်တို့နေတဲ့စိတ်ထားလေးမရှိဘူးလားရှိဒါလောဘလားအလောဘလားလောဘအဲ့ဒီလောဘထင်ရင်ပြီးတော့ဒီကံကိုထူထောင်လိုက်တယ်ဒါပေမဲ့လို့သူကတစ်ဖက်ကိုကြည့်လိုက်တော့အတ္တတတ္တတွေရှိပါတယ်မေတ္တာတတ္တရှိတယ်အချင်းပြိစိကဗုဒ္ဓအပေါ်မှာတကယ်မေတ္တာတတ္တအကောင်းတယ်တခါနောက်တစ်ခုကြည့်လိုက်အမောဟကံကံရဲ့အယောကတတ္တိနားလည်နေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိဥဆောင်နေတဲ့ဉာဏ်ပညာတွေကလည်းသူ့တဏ္ဍမှာရှိနေပါတယ်အဲ့ဒီလိုကံကိုထွန်းလိုက်တဲ့အချိန်ကကျတော့ဒီကံကအကျိုးပေးတဲ့ဘဝရောက်လာပြီဆိုကြတော့နော်သူမျောလင့်တောင်းတတဲ့အတိုင်း